ပြန်ကြည့်နှလုံးမဲမင်္ဂလာပါအနီမဆန်အနီမဲကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော့်နေ့ဆက်ပြမယ့်အနီမဲကတော့ Black Clover ရဲ့ episode 33ကနေ39အထိပဲဖြစ်ပါတယ် episode 30ရဲ့အစမှာတော့ coach က list ကိုအမှတ်ပလာလို့ပြောလိုက်ကယာမီနဲ့မင်းကပြန်လာပြီအခွက်လာပြရလားဆိုပြီး coach ကိုချီးကျူးနေခဲ့တယ် coach ဆီကတော့ဒီလိုလုံးနိုင်တာဟာယာမီရဲ့စီတူတွေ့ကြောင်ပါလို့ပြောတော့ယာမီကအဲ့ဒါဆိုရင် list ကိုအနိုင်ယူလိုက်တာငါပေါ့လို့ပြန်ပြောလိုက်တယ်အဆာကတော့ list ရဲ့နောက်ဆုံးခွက်က boss ဘာမှမမလုပ်နိုင်တာဘယ်လိုလုပ်ဖြစ်နိုင်မှာလဲအကုန်လုံးက coach ရဲ့စီတူကြောင်ပဲလို့ပြောလိုက်တယ်အစကကိုကြာတော့ယာမီနဲ့အစတာရဲ့ကောင်ကိုညှစ်လိုက်ပြီးစောက်ဘောလေးကိုနိုင်တာအဟုတ်ကြီးထင် အဲ့မှာ Fenrir က Jami ကိုဝင်တားလိုက်ပြီး Sait shop ပါစေရရဲ့အားလုံးတူတူနိုင်တာပေါ့လို့ပြောတော့အကုန်လုံးထမင်းမင်းတော့မပပဘူးလို့ပြောလိုက်တယ်။အဲ့မှာ Fenrir နဲ့ Gosh ကိုငါက senior เนาะရိုးရိုးတတဆဆဆန်ဆန်လို့ပြောလိုက်ပြီးသူမှ magic ကုန်နေတာကြောင့်ခဏဆက်အောင်လို့ပြောလိုက်တော့ Gosh နဲ့ Jami လည်းတောက်ခေါက်လိုက်က Fenrir ကိုစောက်တော့မကြဘူးလို့ပြောလိုက်တယ်။ခဏနေတော့ Jami တို့လည်း Lich ရဲ့အခြေအနေကိုသွားကြည့်ခဲ့ကအဲ့မှာ Lich နဲ့ Gosh ကိုကြည့်ပြီးမင်းတို့တော့မလို့ရဖြစ်ဘူးလို့ပြောလိုက်တယ်။ Gosh လည်းဘာလိုက်လာပြောနေတာလဲဟာလို့မေးတော့ Lich ကမင်းတင်နားလဲလာလိုက်မယ်လို့ပြောလိုက်ပြီး Jami ကတော့ Lich ကိုသူ့ရွက်ကွက်နဲ့ချက်ထားလိုက်တယ်။တစ်ဖက်မှာတော့ကလေးတွေကအိမ်ကိုပြန်ရောက်လာခဲ့ပြီး Noel နဲ့ Marise နိအစတိုကအိုင်းအော့မစ်နိုင်ဆန်ဖွည့်ရဲ့ခေါင်းဆောင်နဲ့ချက်နေတာကိုတီးလိုက်ရတယ်။ယာမီတို့ကတော့အင်ပြန်ဖို့အတွက် Finereal Magic ပြန်ပြေးတာကိုစောင့်နေခဲ့ပြီးအဲချိန်မှာအိုင်းအော့မစ်နိုင်ဆန်ဖွည့်ကစောက်ချန်းကြီး၃ယောက်ကိုရောက်လာခဲ့တယ်။အဲနောက်မှာသူတို့က Lisko ကယ်တင်လိုက်ပြီး Lis ကလည်းသူတို့၃ယောက်ကသူ့တက်ဖို့ခြမ်းတာကြောင့်မင်းတို့ကအလွယ်လေးနိုင်ယူလို့ရတဲ့လူယာမီတို့ကိုပြောလိုက်တယ်။အဲနောက်မှာသူတို့ထက်က Raiya ကယာမီရဲ့အကွက်ကိုကူးကာအကွက်နဲ့ပဲယာမီကိုပြန်တိုက်ခဲ့ပြီး Betos ကတော့ Finereal တို့ကိုလိုက်ချနေတာကြောင့်ယာမီကဝင်တားက ဧချေမဖန်နာကရှာမီကိုမ <laughs> ီနဲ့မှောက်လိုက်တယ်။အလုံနဲ့ပဲရှာမီက၃ယောက်ပေါင်းချတာကိုပြန်ခုခံနေခဲ့ပြီးအစတုကိုကောက်ွက်ပြီးနေခဲ့ကာဟို၃ယောက်ကလည်းရှာမီတို့ကိုဆုံးတပ်ဖို့အတွက်အကွက်တွေကိုဝိုင်းသုံးကြတယ် အဲ့တေးမှယာမီဘေကလင်းလာပြီးအခွက်တွေကဖြက်စည်းခံလိုက်ရကအလင်းထက်ကနေမစစ်နိုင်ကောင်းဆောင်တော့ထွက်လာခဲ့တယ်။အဲနောက်မှာစစ်ကူရောက်လာတဲ့မစစ်နိုင်ကောင်းဆောင်တွေကရှားမီကိုချီရင်လှောင်ရောင်းနေခဲ့ကဘလူးရော့စ်အဖွဲ့ရဲ့ကောင်းဆောင်ချာလူတီကတော့ယာမီကိုယောက်ချပြပြီးစောက်တော့ကိုမချဘူးလို့ပြောနေခဲ့ပြီပဲ။စိတ်ထဲမှာတော့ယာမီကိုချိတ်တဲ့စိတ်တွေကတအားလို့မရခဲ့ဘူး။အဲနောက်မှာတော့သူတို့လည်းသူနဲ့ချက်ဖို့ပြင်လိုက်ပြီးအဆာက "तू လည်းဝင်ကူမယ်"ပြောတော့노ဇယ်ကကောင်းဆောင်တွေရဲ့တိုက်ပွဲမှာဝင်ဝင်ပိုင်ထိတ်လိုက်မယ်လို့ပြောလိုက်တယ်။အဲမှာရာယာကချာလူတီကိုဝင်ချခဲ့ပြီး "तू နိုင်ရင်အသက်တူတူတောက်ရအောင်"လို့ပြောတော့ချာလူတီလည်း"နိုင်မှဆိုရင်တော့ရက်တော့ဖို့ကောင်း じゃあかれとうやくわねフェドスを乱 خ くらいびフェドスがねシャンがとろねをねちょにじゃいリスコ添ぼを抜いてノセルでとうやくわ鬼をラ破てフェナねシェ継いてでには勝てないよ私 ဘာနိကောမှားကြီးနားတာပွဲကြီးနေလေအစတာတို့တောင်းယောက်ကတော့တိုက်ပွဲကအရင်ပြင်းထန်နေလို့ဘာမှမလုပ်နိုင်မယ်ရချီနေခဲ့ရပြီအမဇာမီကဖင်နရယ်ရဲ့အကိုအညီနဲ့လစ်ရှန်နာကိုတွားပြီဒါနဲ့ခုတ်ပုတ်ပြင်းတယ်အဲ့ဒါကိုโจတိနေလေလစ်ရှ်ကဂျာမီကိုပြန်ဂျုံပုတ်စောင့်နေခဲ့ပြီအဲ့ချိန်မှာအစတာကထွက်လာခဲ့ကအကောင်လုံးကလည်းအစတာပလိုရောက်လာတာလဲဆိုပြီးအန်အောနေတော့အစတာကလစ်ရှ်ကိုဒါနဲ့ပြေးခုတ်လိုက်ပြီဂျာမီလည်းနောက်တစ်ခွထွက်ခြေလိုက်တယ် အနောက်ကိုကြည့်နေတဲ့ machine night ကောင်းဆောင်တွေကလည်းကလေးကငါတို့ထပ်ဖို့ကောင်းနေလို့မှဖြစ်ဘူးဆိုပြီးတက်ပွဲကိုဆုံးတက်ဖို့လို့ကအဲဒီမှာအကျုံးခံလိုက်ရတဲ့ list ကတော့တော်တော်ထွက်ပြီးသူရဲ့ match တွေအကုန်လုံးနဲ့တခုလုံးကိုဖောက်ခွဲဖို့လုပ်တော့သူ့လူတွေနဲ့ list ကိုပြေးတားပြီးထွက်ပြေးသွားခဲ့တယ် အဆာတို့လည်းအောင်ပွဲခံနေကြပြီအဲမှာကပတိန်ချက်ကမင်းငါတို့ကိုဘယ်တော့ जीत ုတယ်မှလဲလို့ပြီးတော့ရှာမီလည်းငါသာဆိုရင်ဒီကောင်တွေပြင်မလို့ဘူးလို့ပြန်ပြောလိုက်တယ်ချာလိုတီကတော့လေကျဲတဲ့ကောင်လို့ရှာမီကိုပြောနေပြီးမယ်စိတ်ထဲမှာတော့၃ယောက်တည်းကိုချနိုင်တဲ့ရှာမီကိုချီးကျူးနေခဲ့ကအဆာကတော့အာဂွန်မီလည်းကြားတော့ခဲ့တယ်နောက်နေ့သတိပြန်ရလာတော့အဆာကိုမီမိုဆာကခုတပီးနေခဲ့ပြီးဂော့စကတော့ sister ကိုနှုတ်ဆက်စကားပြောနေခဲ့ကခဏနေတော့အဆာက sister ကိုလာနှုတ်ဆက်တယ်အာဆာကိုမြင်တဲ့မာရီကတော့အဆာကိုလက်တွဲပြီးဆော့နေခဲ့ကအဲ့ဒါကိုမြင်တဲ့ကော့ချ်လည်းအဆာကိုမင်းငါတေးရမယ့်ကောင်လို့ပြောလိုက်တယ်အဆာကတော့စကန်ကိုမှပြန်ကင်ရ ဘာကာကနိုဝဲနဲ့အဆာကိုကြည့်ပြီးမနာလိုနေတာကြောင့်သူ့မောင်လေးကိုပြေပြီးလို့ကျေးဇူးတင်တယ်လို့ပြောကအဆာကိုနမ်းလိုက်တယ်ဆိုင်းချိုနိုချစ်ဝဧဒါကာယအမ်မာအစတားလရှင်နေခုန်သွားပြီးရပါတယ်လို့ပြန်ပြောကအဲ့နာကိုကြည့်နေတဲ့နိုဝဲကတော့အကြည့်အကျယ်ကြည်ခွဲနေခဲ့တယ်အဲနောက်မှာအဆာတို့ကစကန်ကိုပြင်ရတော့စကန်ကလူတွေကအဆာပြန်ကောင်းလာတဲ့အထိမ်မနေနဲ့ပွဲလူချင်းမှပြေးခဲ့ပြီး အက်စတာနဲ့ဂျာမီကိုဂျုံဂျုံစီလာဖို့ခေါ်ထားတဲ့ဆက်ကိုကြားလာခဲ့တယ်။အဲဒါကြောင့်ဂျာမီနဲ့အက်စတာလဲဂျုံဂျုံကိုတွားခဲ့ပြီးသူတို့ကိုဝစ်ဆက်ကင်းရဲ့လက်ထောက်မက်စကထွက်ကြူကအက်စတာတို့ကိုမြောက်ခန်းစီကိုခေါ်သွားခဲ့တယ်။မြောက်ခန်းကိုရောက်တော့အက်စတာကဝစ်ဆက်ကင်းနဲ့တွေ့ခဲ့ပြီးဝစ်ဆက်ကင်းကအက်စတာကိုသူတို့ဖန်ထားတဲ့လူတွေကိုကောက်ွယ်ပေးနေတဲ့စပယ်ဒီကိုဖြတ်စီခြင်းကြောင့်ပျက်ခဲ့တယ်။အဲဒါကြောင့်အက်စတာလဲသူ့ရဲ့ဒါနဲ့တိုးလိုက်ပြီးစပယ်ဒီကိုဖြတ်လိုက်ကမက်စကလဲသူ့ရဲ့မက်စင်နဲ့အထုတ်သားနဲ့ရောက်ကိုထိန်းချုပ်လိုက်ပြီးမီးခုံးနေစမိတယ်။တဖက်မှာတော့မက်စင်နဲ့ကောက်ဆောင်တွေကအခန်းထဲမှာစောင့်နေခဲ့ကသူတို့ကိုဝစ်ဆက်ကင်းကခေါ်ထားပြီးမေးနေ ရောက်ခမ်းတဲ့ကိုလျှောက်တော့ဝစ်ဆက်ကမက်ဂျစ်လိုက်ကောင်းဆောင်နေတဲ့ထဲမှာသစ္စာပေါက်ရှိရဲလို့ပြောလိုက်ပြီးအဲလူကဘာတူလဲဆိုတာသိရအောင်အချုပ်သားတွေကိုမေးလိုက်တယ်။အဖမ်းခံထားရတဲ့နှစ်ယောက်ကပပယ်အော့စ်အဖွဲကောင်းဆောင်ကော်ထရဲလို့ပြောလိုက်ပြီးကော်ထရဲကတော့သူမဟုတ်ကြောင်းညင်းနေခဲ့ကမက်စလေအဲ့ဒါဆိုရင်သူထိန်ချုပ်တာခံပြီးမေကုံးတွေကိုအမှန်တိုင်းပြဖို့ပြောတော့ကော်ထရဲကသူ့ရဲ့မက်ဂျစ်ကိုတုံးပြီးထွက်ပြေးတယ်။ကော်ထရဲရဲ့မက်ဂျစ်ကကူပြောင်းနိုင်စွမ်းရှိပြီးသူကူပြောင်းနေချိန်မှာပဲမက်ဂျစ်မှာသူ့ကိုမထိနိုင်တာကြောင့်တခြားကောင်းဆောင်တွေကလည်းသူ့ကိုဘလို့ဖမ်းမလဲဆိုတာတွေးနေကြပြီးမြာမီကတော့ဒီကောင်းပြင်းမလို့ဘူးဆိုပြီးပြောလိုက်တယ်။တဖက်မှာတော့ထွက်ပြေးနေတဲ့ကော်ထရဲကိုအဆာ ゴトレが便隊もうろ。グレ焼いたらか、とうやめじね、貧地化撤退を撤避犯いて。カイガ魔法レストリクションの泉 အဲနာမာရကော့ဒရဲကိုမဆင်အကူညီနဲ့ဆင့်မိခဲ့ကြပြီးဂေါ်ဒရဲရဲ့လိုရည်တွေအကုန်လုံးကိုတည်ထားတဲ့ဝစ်ဆက်ကင်းကမဆင်နိုင်ခေါင်းဆောင်တွေကိုဒီလိုပြင်းပြထန်ပြစ်စီဘူးပြောလိုက်တယ်။အဲနာမာတော့ဝစ်ဆက်ကင်းကရှားမီနဲ့အဆာကိုတတ်တတ်ခေါ်တွေ့ခဲ့ပြီးသူတို့ကြားလာတဲ့တဲ့ရင်အိုင်အော့မင်းနိုက်ဆန်အဖွဲ့ကမချစ်ပြီနယ်ရဲ့ရိရောက်ဖျားချောင်းကချက်ကိုယူဖို့လုံနေတာကြောင့်သူတို့မရောက်ခင်ရှားမီတို့ကိုအရင်တွန်းယူဖို့ပြောလိုက်တယ်။အဲဒါကြောင့်ရှားမီတို့နဲ့ဘလက်ဘောဖွဲ့ဝင်တွေအကုန်လုံးကိုခေါ်ကရိရောက်ဖျားချောင်းရှိတဲ့ပင်လယ်ဘက်ကိုထွက်ဖို့ပြင်လိုက်တယ်။အစုံညစ်ရှုပြီးခဲ့ကြလို့တကင္ကျင်းတို့အ